ရဲ့ spa တမယိုကျ spa တွေထပ်ပိုပြီးကွဲထွက်တယ်။ဒီ spa မှာပုံမှန်တွေ့နေကြနှိပ်တာရော facial ထပ်ပိုတဲ့ wellness class တွေ wellness service တွေလည်းနေကြအများကြီးလုပ်ဖို့လုပ်နေရယ် spa တိုင်းမှာရနိုင်တဲ့ massage လေးတစ်ခုတော့နေကြဆိုင်မှာလာပြီး try ကြည့်လို့ရှိရင်တကယ်ကိုနေကြပေးရဲ့ အမြင်အထီးအတွေ့အာယုံဒီအာယုံ၅ပါးကိုနေကြီးရဲ့စပါလုံးဝဆွဲဆောင်ထားနိုင်မဲ့စပါတစ်ခုလို့နေကြီးမြင်တယ်အဲ့ဒါကြောင့်လည်းနေကြီးဆိုင်လို့လာဖို့ဖြစ်ခဲ့ပါတယ်။အဲကိုပိုင်စပါလေးလည်းဖွင့်ထားရယ်နေကြီးချီဝဲလ်နက်စပါရယ်ဆလွန်ဆိုပြီးတော့နေကြီးရှူတောင်ကြမှာဖွင့်ထားရယ်အဲ့တော့အဲ့အားလေးစပြီးလောက်တာကတစ်နှစ်လောက်ရှိပြီဆိုတော့အခုဆိုင်လေးဖွင့်တာတော့၃လောက်ပဲရှိသေးရယ်ပေါ
material sa jwe de dia ni sa pi pa ke de tu a di spa phwin mi so body scrub stay facial ye tong ne pisi ya sa ko ko rai win mi pa ro a khu thi ro a chei ma ja de u bo no ai twa ni ji di ko bai si wa ye ma ma ro po pi ro a chei pe pye ni ba de da ko prathama lo business lo man lo lo ya influencer lo no ro ni ji your social media bff so you plan a sao li ro thauk khu ye အဲ့ဒါတော့ very first business ပေါ့နော်ကိုပိုင်စီးပွားရေးလေးပေါ့အဲ့ဆောက်လေးကမဆက်မထုတ်ဖြစ်တော့တဲ့အချိန်မှာနေကြီးဒီကိုပိုင် spa လေးနေကြီးလုပ်ဖြစ်ပါတယ်နေကြီး beauty industry မှာ beauty ဆိုရယ် subject ကိုနေကြီးအရင်ကြိုက်တယ်အဲ့ကြောင့်လည်းနေကြီး influencer ဆက်လုပ်ခဲ့ရပါတော့ influencer ဆက်လုပ်တော့လည်းဒီ cosmetics တွေ skin care တွေပြီးတော့ lifestyle vlog တွေလည်းအများရိုက်ခဲ့ရပါတော့အဲ့တော့ဒီ spa လုပ်ဖြစ်တာလည်းအဓိကတော့နေကြီးဒီ beauty industry တွေမှာဟိုနေကြီးနေရတာကြိုက်လို့ကိုပိုင်စီးပွားရေးလုပ်တဲ့အချိန်မှာလည်းဒါနဲ့ပတ်သက်တဲ့စီးပွားရေးလုပ်ဖြစ်တာပါရှင်နေကြီး yes ပါတမယိုးကြ spa ထပ်ပူပြီးကြွေးထွက်တယ်နေကြီးက wellness ဆိုရဲကျန်းမာရေးကောင်းစီအောက်ကလည်းသွားထားဖြစ်တဲ့အတွက်နေကြီးဒီ spa မှာပုံမှန်တွေ့နေကြနှိပ်တာရော facial ထပ်ပူတဲ့ wellness class တွေ wellness service တွေလည်းနေကြီးအများကြီးလုပ်ဖို့လုပ်နေရဲအဲ့တော့ဒီဟော spa တိုင်းမှာရနိုင်တဲ့ massage လေးတစ်ခုတော့နေကြီးဆိုင်မှာလာပြီး try ကြည့်လို့ရှိရင်တကယ်ကိုနေကြီးပေးရဲ့အမြင်အထီးအတွေ့အာယုံဒီအာယုံ၅ပါးကိုနေကြီးရဲ့ spa လုံးဝဆွဲဆောင်ထားနိုင်မဲ့ spa တစ်ခုလို့နေကြီးမြင်တယ်အဲ့ဒါကြောင့်လည်းနေကြီးအဲ့ဒါလေးတင်ကြည့်ရပါအနှိမ့်တာကြိုက်တယ်လို့ပြီးတော့လက်သေးခြေသေးလောက်တာကြိုက်တဲ့သူတွေပြီးတော့ facial လောက်တဲ့ကြိုက်တဲ့သူတွေအတွက်လည်းနေကြီးနေကြီးဆိုင်လို့လာဖို့ဖြစ်ခဲ့ပါတယ်နေကြီးကဟိုလေဖနက်ကဟို A4 solution လဲဟိုးရင်တွေကထွက်တဲ့ piece တွေပေါ့နော်အဲ့တော့ဟိုးရင်တွေက plain အဖြူအောင်နဲ့နေကြီးအရင်ကြိုက်တာအဲ့လိုမျိုး piece တွေကဘယ်တော့မှမယိုးတဲ့ဖနက်တွေဆိုလည်းနေကြီးအရင်ကြိုက်တယ်အဲ့ဒါမှမဟုတ်ဖနက်တခြား artist တွေပေါ့နော်ဒီတခြား brand တွေရဲ့ creative director တွေနဲ့ထွက်တဲ့ collection piece တွေလည်းအများကြီးတွေ့ရတယ်။အနေကြီးကတော့အဲ့လိုမျိုး runway piece တွေတော့အရင်ကြီးစုတဲ့တည်းမှာမပါဘူး။သို့တော်ညာလည်းအများတန်းပုံမှန်ဝင်နေကြဖက်နက်တွေဆိုလို့ရှိရင်တော့နေကြီးစုပြတဲ့ Air Force ကနေကြီးအကြိုက်ဆုံးပဲနေကြီးအဖြူအောင်ဆိုရင်2ရက်3ရက်လောက်ဝယ်ထားတယ်။ညပတ်သွားလို့ရှိရင်လျှော်တယ်။လျှော်နေတဲ့အချိန်မှာနေကြီးနောက်အဖြူလေးတွေအများထထုတ်ဝတ်တယ်ဆိုတော့ဒီမှာတော့အဲ့လိုမျိုး Air Force 1စုံနေ Supreme Tech တယ်ဆိုတော့ Shoot the street fashion ညိုက်တယ်လို့ပြောရလေနည်းနည်းတော့နေကြီးတော့ကတော့နည်းနည်း personal ဖြစ်တယ်ပေါ့နော်တချို့ကျလည်း high ဖြစ်တယ်ကြိုက်ကြိုက်တွေရှိရဲ့နေကြီးတို့အရင်လူငယ်9နှစ်လောက်ကကျတော့ Supreme ဆိုတာဒီလိုမျိုးစိုင်းနေမရှိဘူးဒီမှာလေဒီမှာဆိုအခုတကယ်ပစ္စည်းအစစ်မှန်တွေကိုဒီလိုမျိုး in stock ထားပြီးရအောင်လားနေကြီးတော့အဲ့လိုမရှိဘူးမရှိရတဲ့အတွက် website တရားနေပြီးတော့မှားရရဲ့တစ်ဆင့်ပြန်ပြီးမှားရတဲ့အချိန်မှာပစ္စည်းတွေကိုရွေးချယ်အများကြီးမရှိဘဲနဲ့ဈေးအများကြီးပေးရတာပေါ့နော်ဒီမှာကြာရွေးချယ်ဆရာပစ္စည်းလည်းအများကြီးစုံနေပြီးတော့ဈေးကလည်း reseller လို့ပြောလို့မရအောင်တကယ်ကိုဈေးမှန်တဲ့ဈေးနှုန်းနဲ့ပဲထားပေးရဆိုတော့ဒီမှာတော့ဝယ်ရအဆင်ပြေတယ် Supreme ကအဓိကကြိုက်တာကတော့ငယ်တော့ high ဖြစ်လို့ကြိုက်တာလည်းပါတယ်ပြီးတော့နေကြသူ့ရဲ့ logo ပေါ့နော်အဲ့လိုမျိုး very simple ဖြစ်တဲ့ဟာလေးအဲ့လို box logo လေးကိုနေကြဟိုးရင်တွေကကြိုက်တာဆိုတော့အဲ့ကနေစပြီးတော့ t-shirt လေးတွေဆူလိုက်ဖနက်လေးတွေဆူလိုက်အဲ့လိုဒီလိုမျိုးပြင်တာမှရှိရဲ collectibles လေးတွေဆူလိုက်နေရောနေကြအမှ Supreme ကိုပို့ပြီးတော့ကြိုက်တာပါရှင့်